ဆွေနန်းတော်ကြီးတွေရဲ့နောက်ကွယ်တမိုင်းရဲ့အမောင်ဆုံးအချမ်းအဲ့ဒီမှာသွေးပြက်စရာရက်ဆက်မှုတွေရှိခဲ့ပါတယ်အာနာအတွက်ဆိုရင်မိသားစုပါမကြံတရဲတဲ့သွေးအေးမှုတွေပါဒီနေ့မှာတော့ကုန်းမောင်ခေရဲ့စက်ထမမြောက်ဘိုးတော်ဖခင်အကြောင်းကိုပြောပြပါမယ်ရာဇပလင်တီမြဲဖို့မင်းကြီးမင်းသားဆွေမျိုးတွေကိုတက်ဖြတ်မှုတွေဘလို့ကျူးလွန်ခဲ့တယ်လေပြည်သူတွေရဲ့အသက်ပေါင်းများစွာကိုဘလို့ရဲရဲဆက်ဆက်အသုံးချခဲ့တယ်လေတမိုင်းမှန်ကိုသိဖို့ဒီဗီဒီယိုကိုအဆုံးထိကြည့်လိုက်ပါခင်ဗျာဘိုးတော်ဖះဟာသွေးစွန်းတဲ့အာနာပလင်မော်ကိုဘလို့တက်ခဲ့တာလဲသူဟာအလောင်းမင်းတရားကြီးရဲ့စတုထမြောက်သားတော်မောင်ဝိုင်းဖြစ်ပါတယ်နမ်းမတက်ခင်ကဗရုံမင်းသားလို့ခေါ်ကြတာပါသူ့ဘဝကရင်တထိတ်ထိတ်နဲ့ဖြတ်တန်းခဲ့ရတာပါနောင်တော်ရီလက်ထက်နန်းတွင်းအာနာလူပွဲတွေကြအမြဲအသက်ဘေးညီးခဲ့ပါတယ်စင်ကူးမင်းနန်းတက်တော့မင်းကြီးမင်းသားတွေကိုလိုက်တက်ပါတော့တယ်ဗရုံမင်းသားဟာဖုန်ကြီးဝတ်လိုက်လူထွက်လိုက်နဲ့အသက်လူပုံးခဲ့ရပါတယ်အဲ့ဒီထိတ်လန့်စရာအတိတ်ဆိုးတွေကြောင့်သူ့စိတ်ထဲမှာသွေးအေးတဲ့တန်တရားစိတ်တွေအမြင့်တွယ်လာခဲ့ပါတယ်အာနာတီမြဲဖို့ဆိုရင်ဘသူကမှမယုံရဘူးဆိုတဲ့စိတ်ဓာတ်ပါ1982ခုနှစ်ဖေဖော်ဝါရီလတမိုင်းအလဲပြောင်ရောက်လာပါတယ်အသက်18နှစ်အရွယ်ဖောင်းကားစားမောင်မောင်ကစင်ကူးမင်းကိုနမ်းချပြီးအာနာသိမ်းလိုက်ပါတယ်သူဟာတမိုင်းမှာရက်ပေါင်း9ရက်ပဲနမ်းဆန်ခဲ့ရပါတယ်ဝါရင်လာတဲ့ဗရုံမင်းသားကဒီအခွင့်အရေးကိုအမိရစုပ်ကန်ခဲ့လို့ပါနောက်ွယ်ကနေစစ်အင်အားစုပြီးနန်းတော်ကိုချက်ချင်းစီးနှင်းတိုက်ခတ်ခဲ့ပါတယ်ဗရုံမင်းသားရဲ့တပ်တွေအင်းဝနန်းတော်ကိုအောင်မြင်စွာသိမ်းပိုက်နိုင်ခဲ့ပါတယ်ဖောင်းကားစားမောင်မောင်ကိုလည်းဖမ်းမိခဲ့ပါတယ်အာနာရတာနဲ့ဘိုးတော်ဖះဟာတနာညာတာမှုလုံးဝမရှိခဲ့ပါဘူး။နန်းကျသွားတဲ့စင်ကူးမင်းနဲ့ဖောင်းကားစားမောင်မောင်ကိုချက်ချင်းကွပ်မျက်ဖို့အမိန်ပေးခဲ့ပါတယ်။ဒါဟာသူ့ရဲ့ရက်စက်မှုတမိုင်းဦးရဲ့အစပြုခြင်းပဲဖြစ်ပါတယ်ခင်ဗျာ။နန်းကျဘရင်တွေအသက်ရှင်နေရင်မိမိပလင်မလုံခြုံဘူးလို့သူတွေးခဲ့တာပါ။ဒီလိုနဲ့ဗရုံမင်းသားဟာကုန်းပေါင်အင်ပါယာရဲ့ဘိုးတော်ဖះဖြစ်လာခဲ့ပါတယ်။ဒါပေမဲ့အာနာအစိတ်ကသူ့ကိုပိုလို့အောင်တန်တရားကြီးလာစေခဲ့ပါတယ်။နန်းတက်ပြည်တာနဲ့သူ့ကိုတော်လန်နိုင်မဲ့ဆွေမျိုးတွေနဲ့ပြည်သူတွေကိုသွေးချောင်းစီးမဲ့နှိမ်နှင်းမှုတွေလုပ်ဖို့ချက်ချင်းစတင်ကြံစီပါတော့တယ်ဘိုးတော်ဖះနန်းတက်ပြီးနောက်ဘာဖြစ်လာပါသလဲနန်းတွင်ထဲမှာတန်တရားမီးတွေတဟုံဟုံတောက်လောင်လာပါတယ်သူ့ကိုတော်လန်မဲ့သူမှန်များအမြင့်ပြတ်ချေမုန်းဖို့ဆုံးဖြတ်ခဲ့ပါတယ်ပထမဆုံးပြစ်မှတ်ကတော့ငယ်စဉ်ကတည်းကအတူကြီးပြင်းခဲ့တဲ့မင်းဆွေမင်းမျိုးတွေပါပဲနန်းတက်ပြီးမကြခင်မှာတင်တုံလို့ဆရာအမိန့်တော်တစ်ခုထွက်လာပါတယ်ငါပလင်ကိုထိပါနိုင်တဲ့အဆက်အနွယ်မှန်သမျှအကုန်တက်ဆိုတဲ့အမိန့်ပါအလောင်းမင်းတရားကြီးရဲ့သွေးမကင်းတဲ့ဆွေတော်မျိုးတော်တွေရှေးမင်းဟောင်းတွေရဲ့မိဖုရားတွေမင်းညီမင်းသားတွေအလုံးဖမ်းဆီးခြင်းခံခဲ့ရပါတယ်လူကြီးတွေမကပါဘူးနို့ဆိုအရွယ်ကလေးငယ်တွေပါမချန်ခဲ့ပါဘူးကုန်းမောင်ခေရာဇဝတ်ထုံးစံအရတော်ဝင်သွေးပါသူတွေကိုတက်ရင်မြေပေါ်မှာသွေးမြေမကျရပါဘူးဒါကြောင့်ဘိုးတော်ဖះဟာသွေးအေးအေးနဲ့ပဲရက်ဆက်တဲ့နီလန်းကိုတုံးခဲ့ပါတယ်မင်းဆွေမင်းမျိုးတွေကိုဂရီဘာအိတ်အနီတွေထဲထက်ဒုံနဲ့ရိုက်ပြီး AR မြစ်ထက်ရေချကွတ်မြက်ခဲ့တာပါတယောက်ပြီးတယောက်ရေထဲပြစ်ချခံခဲ့ရပါတယ်ညစဉ်ညတိုင်းအင်းဝနန်းတွင်းကနေငိုကြွေးတန်တွေအော်ဟစ်တန်တွေထွက်ပေါ်နေခဲ့ပါတယ်တမိုင်းမှတ်တမ်းတွေအရဒီဆွေလက်မျိုးဖြတ်တက်ပြတ်ပွဲကြီးမှာတော်ဝဲမီသားစုဝင်ယာနဲ့ချီပြီးအသက်ပြောက်ခဲ့ရပါတယ်ဒါတင်ပြီးသွားသားဆိုတော့မပြီးသေးပါဘူးနန်းတွင်းတွေမကပဲအပြင်ကပြည်သူတွေစီကဒီအာနာရွတ်သွမှုကျိန်စာကကူးဆက်လာပါတယ်ဘိုးတော်ဖះကိုလောက်ကြံဖို့ကြံစီမှုတစ်ခုပေါ်ပေါက်ခဲ့မှုပါတယ်အဲ့ဒီကြံစီမှုမှာငဖုံးဆိုတဲ့လူငယ်တစ်ယောက်နဲ့သူ့အပေါင်းပါဝင်တွေပါဝင်ခဲ့ပါတယ်ဒီသတင်းကိုကြားရတဲ့အခါဘိုးတော်ဖះရဲ့ဒေါသကအထွတ်ထိပ်ကိုရောက်သွားပါတယ်။တပုံတွေကိုရင်မဟုတ်ဘူး။သူတို့နဲ့ပတ်သက်တဲ့တရွာလုံးကိုပါအကုန်ဖျက်ဆီးပစ်လို့အမိန်ပေးခဲ့ပါတယ်။စစ်တပ်ဟာငဖုံးတို့နေထိုင်ရာစင်ကောင်းရွာကိုဝိုင်းလိုက်ပါတယ်။ပြီးတော့ရွာတွေကအပြစ်မဲ့အရက်သားပြည်သူတွေကလေးတငယ်တွေဖုန်ကြီးဝတ်နေတဲ့တန်ဃာတော်တွေကိုပါမချမ်းမိဘုံတိုက်ပြီးရဲရဲဆက်ဆက်တပ်ဖြတ်ခဲ့ပါတယ်။ရွာတရာလုံးဖျာပုံဘဝရောက်သွားခဲ့ရပါတယ်။အာနာတီမြဲဖို့အတွက်ဆိုရင်ဘာသာသာသနာကိုလည်းငဲ့ကွက်မှာမဟုတ်ဘူးဆိုတာကိုပြသလိုက်တာပါပဲ။ဘိုးတော်ဖះရဲ့ဒီသွေးစွန်းတဲ့ရက်ဆက်မှုတွေဟာတိုင်းပြည်ကိုကြောက်ရွံ့တုန်လှုပ်ခြင်းထောင်ချောက်ထဲကိုဆွဲသွင်းလိုက်ပါတယ်လူတွေဟာနန်းတော်ဘက်ကိုလှည့်ကြည့်ဖို့တော့မတွေးဝင်ကြတော့ပါဘူးဒါပေမဲ့ဒါဟာနန်းတွင်းထဲတွင်ပြီးသွားတဲ့ကိစ္စမဟုတ်ပါဘူးသူ့ရဲ့သွေးစားတဲ့စစ်အာဏာဇက်ဟာနောက်ထပ်နေမြေအသစ်တစ်ခုစီကိုဥတီပြီးခြိတက်သွားပါတော့တယ်နန်းတွင်းကိုသွေးနဲ့ဆေးပြီးတဲ့နောက်ဘိုးတော်ဖះဟာသူ့ရဲ့စစ်အာဏာချက်ထွင်ဖို့အနောက်ဘက်ကရခိုင်မင်းနေပြီးတော့ဖြစ်တဲ့ဒညဝတီစီကိုမျက်စိကျလာပါတယ်ရခိုင်ပြည်ဟာအဲ့ဒီအချိန်မှာမင်းမဲစရိုက်ဆန်ဆန်ပြည်တွင်းရေးရှုပ်ထွေးနေချိန်မှာဘိုးတော်ဖះဟာဒါကိုအခွင့်ကောင်းယူပြီး1984ခုနှစ်မှာတားတော်အင်းရှိမင်းကိုသွေးအေးအေးနဲ့စစ်ချီခိုင်းလိုက်ပါတယ်စစ်တဲ့အင်အား9000ကျော်နဲ့ရေချောင်းကုန်းချောင်းညှက်တိုက်ခဲ့တာပါရခိုင်စစ်ပွဲကတိတ်မကြလိုက်ပါဘူးမြို့တော်မြောက်ဦးဟာလအနှဲငယ်အတွင်းမှာပဲကုန်းမောင်စစ်တပ်ရဲ့လက်အောက်ကိုကြားရောက်သွားခဲ့ပါတယ်ဒါပေမဲ့တကယ်ငရဲကန်းကမြို့သိမ်းပြီးကမှစတာပါဘိုးတော်ဖះရဲ့အမိန့်အရရခိုင်တော်ဝင်မိသားစုဝင်တွေမူးမတ်တွေနဲ့ပြည်သူတောင်းတဲ့ချီကိုတုံမှန်းဖြစ်ဖမ်းဆီးပြီးအင်းဝဘက်ကိုအဓမ္မခေါ်ဆောင်ခဲ့ပါတယ်။ဘ
ဒီကျူးကျော်မှုမှာအဆိုးရွားဆုံးကတော့ရခိုင်ပြည်သူတို့ရဲ့တပ်ဦးဆံပိုင်ကိုးကွယ်ရာမဟာမုနိရုပ်ပွားတော်မြတ်ကြီးကိုပင့်ဆောင်ခဲ့တဲ့ဖြစ်စဉ်ပါပဲရုပ်ပွားတော်ကြီးကိုအပိုင်းပိုင်းဖြတ်ဟောင်းတွေပေါ်တင်ပြီးတောင်ကြားလမ်းတွေတိုင်းခက်ခက်ခဲခဲတည်ယူခဲ့တာပါဒီအတွက်ရခိုင်ပြည်သူထောင်ပေါင်းများစွာကိုကျွံပြုတ်ပြီးအဓမ္မလုံအားပေးစေခိုင်းခဲ့ပါတယ်လန်ခီကြမ်းတမ်းလွန်ပြီးငတ်မှုနဲ့အလုတ်ကျန်းတန်ကြောင့်ရခိုင်လူမျိုးအမြောက်များလမ်းခုလက်မှာတင်အသက်ပြောက်ခဲ့ရပါတယ်ဒါနဲ့မကသေးပါဘူးကိုမြေကိုရီကိုရုပ်ပွားတော်ကိုလူယူခံလိုက်ရလို့မကျေနပ်တဲ့ရခိုင်ပြည်သူတွေဟာတောပုံကြီးငတန်တွဲရဲ့ဥဆောင်မှုနဲ့ကုန်းမောင်စစ်တပ်ကိုပျောက်ကြားစနစ်နဲ့ပြန်လဲတော်လှန်ခဲ့ကြပါတယ်ဒီတော်လှန်မှုကိုသိရတဲ့အခါဘိုးတော်ဖះဟာသွေးစာတဲ့အမိန့်တစ်ခုထပ်ပေးပြန်ပါတယ်ပုံကန်တဲ့ရခိုင်တွေကိုယောက်ျားမှန်သမျှအကုန်တက်ဆိုတဲ့အမိန့်မှာကုန်းမောင်စစ်တပ်ဟာရခိုင်ရွာတွေကိုလိုက်လံမီးရှို့ပြီးတွေ့သမျှယောက်ျားတွေကိုကလေးပါမကြံရက်ရက်ဆက်ဆက်ကွပ်မြက်ခဲ့ပါတယ်တော်လှန်ရေးခေါင်းဆောင်တွေကိုဖမ်းမိတဲ့အခါမှာလည်းအရှင်လက်လက်အရေးကွန်ဆုတ်တာတန်ကျင်ရှို့တာမျိုးတွေလူမဆန်စွာနှိပ်စက်တပ်ဖြတ်ပြခဲ့ပါတယ်ဒီရက်ဆက်မှုတွေကြောင့်ရခိုင်ပြည်သူထောင်ပေါင်းများစွာဟာအသက်ဘေးကလွတ်အောင်အိမ်ကြီးချင်းစစ်တကောင်းယနေ့အခေါ်ဘင်္ဂလားဒေ့ရှ်ဘက်ကိုအစုလိုက်အပြုံလိုက်ထွက်ပြေးတင်းရှောင်ခဲ့ရပါတယ်ဒီဖြစ်ရဟာနောက်ပိုင်းအင်္ဂလိပ်မြန်မာပထမစစ်ပွဲဖြစ်ပွားရတဲ့အဓိကမီးပွားတစ်ခုဖြစ်လာခဲ့သလိုရခိုင်သမိုင်းမှာလည်းဘယ်တော့မှမေ့လို့မရတဲ့သွေးစွန်းတဲ့သမိုင်းအမဲဆက်ကြီးတစ်ခုဖြစ်လာခဲ့ရပါတယ်ခင်ဗျာရခိုင်ပြည်ကိုသွေးစွန်းအောင်လုပ်ပြီးတဲ့နောက်ဘိုးတော်ဖះဟာသူ့ရဲ့အာဏာနဲ့ဖုံးတကိုးကိုကဘာကတိစေခြင်းနဲ့စိတ်ယူသွင်းမှုတစ်ခုထပ်မံပေါ်ပေါက်လာပါတယ်အဲ့ဒါကတော့ AR မြစ်ကမ်းနားမှာကမ္ဘာအကြီးဆုံးဖျားကြီးတဆူတည်ထားဖို့ပါပဲဒီလိုနဲ့1990ပြည့်နှစ်မှာမင်းကုန်းပထိုးတော်ကြီးစီမံကိန်းစတင်ခဲ့ပါတယ်ဖျားကြီးရဲ့အမြင့်ကိုညံတော်900အထိဆက်ဖို့ရည်ရွယ်ခဲ့တာပါဒါပေမဲ့ဒီ AR မှာအုပ်ပုံကြီးဖြစ်လာဖို့နောက်ွယ်မှာတော့တိုင်းပြည်ရဲ့လှုပ်အားနဲ့သွေးချွေးပေါင်းများစွာကိုယူသွစွာပုံအောခဲ့ရပါတယ်ဘိုးတော်ဖះဟာရခိုင်စစ်ပွဲကဖမ်းလာတဲ့တုံပန်းတွေတင်မကပဲတနိုင်ငံလုံးကအရက်သားပြည်သူထောင်ပေါင်းများစွာကိုမင်းကုန်းစီအဓမ္မခေါ်ဆောင်လာပြီးအလုတ်ကျန်းစေခိုင်းခဲ့ပါတယ်မင်းကုန်းမြေဟာပြည်သူတွေအတွက်တော့တကယ်လူထုအလုတ်ကျန်းစခန်းကြီးဖြစ်လာခဲ့ပါတယ်စစ်သားတွေရဲ့ကြာပုတ်တံအောက်မှာနေမအားညမနာအုတ်တဲ့ကြောက်ထမ်းခဲ့ကြရပါတယ်အစားအသောက်ငတ်မွတ်မှုကုသယောဂါတွေနဲ့အလုတ်ကျန်းတန်ကြောင့်နေစဉ်နဲ့အမျှလူတွေဟာယာနဲ့ချီတိတ်ဆုံးခဲ့ကြရပါတယ်အလောင်းတွေကို AR မြစ်ထဲဒီတိုင်းပစ်ချခဲ့ကြပါတယ်စာရေးဆရာကြီးမော်ဘီဆရာသိန်းရဲ့မှတ်တမ်းတွေထဲမှာတော့မင်းကွန်ပထိုးတော်ကြီးတိဆောက်လို့တိုင်းပြည်ပျက်စီးလို့နေပါဖြစ်ခဲ့ရတယ်လို့ရေးသားခဲ့ရတဲ့အထိပြည်သူတွေငရဲကြခဲ့ရပါတယ်ဒီကြားထဲဘိုးတော်ဖះဟာဖះကြီးစောက်တာကိုကိုယ်တိုင်ကြီးကြပ်ဖို့မြစ်အလယ်မှာဖောင်နှန်းတော်တိဆောက်ပြီးနေခဲ့ပါတယ်ဖះကြီးအပြီးမတက်နိုင်လို့စိတ်တူပြီးလှုပ်သားတွေကိုတင်မကပဲပြည်သူကပညာရှင်တွေမူးမတ်တွေကိုပါခေါင်းဖြတ်တတ်တာမျိုးတွေလုပ်ခဲ့ပါတယ်တိုင်းပြည်ရဲ့စီးပွားရေးဟာလည်းဒီဖះကြီးကြောင့်လုံးဝအုတ်တုံကျဆင်းသွားခဲ့ရပါတယ်နောက်ဆုံးမှာတော့ပြည်သူတွေရဲ့ကြိမ်စာကြောင့်မဲလားမသိဖះကြီးလည်းပြီးပြည်ကြီးလည်းပြက်ဆိုတဲ့တပေါင်းနမိတ်တွေပေါ်လာခဲ့ပါတယ်လူတွေဟာစစ်တပ်ထဲဝင်ရမှာတဲ့မင်းကုန်းမှာအလုတ်ကျန်းလောက်ရမှာကိုပိုကြောက်လို့တော်ပုံကြီးတွေလောက်ကုန်ကြပါတယ်ဒါကြောင့်ဘိုးတော်ဖះကွယ်လွန်တဲ့အထိဒီဖះကြီးဟာအပြီးမတက်နိုင်မဲ့တမိုင်းမှာအကြီးမားဆုံးအုပ်ပုံပြက်ကြီးအဖြစ်နဲ့ပဲကြံရစ်ခဲ့ပါတော့တယ်ဖို့ဖုံးတကိုပြကျင်လို့တိုင်းပြည်ကိုကျွံပြုတ်ခဲ့တဲ့ဘိုးတော်ဖះရဲ့စိတ်ယူသွမှုကတော့တမိုင်းမှာအယိုးတွန်နေစေဖြစ်ပါတယ်ခင်ဗျာဘိုးတော်ဖះရဲ့တန်တရားစိတ်ကရန်သူတွေအပေါ်မှာရက်မသွားခဲ့ပါဘူးတိုင်းပြည်ရဲ့အုံနောက်နဲ့နှလုံးသားလို့ပြောလို့ရတဲ့တန်ဃာတော်တွေပညာရှိတွေကိုပါဒီအာဏာဇက်ကလောင်မြတ်ခဲ့ပါတယ်အစိုးရဆုံးကတော့ဘာသာရေးကိုပါသူ့အလိုကျကစားဖို့စူးစမ်းခဲ့တာပါပဲဘိုးတော်ဖះဟာစစ်အာဏာတွေမကဘူးနံပိုင်းဆိုင်ရာအာဏာကိုပါလိုချင်ခဲ့ပါတယ်သူဟာထူးဆန်းပြီးယူသွတ်เสียကောင်းတဲ့ကြေညာချက်တစ်ခုကိုထုတ်ပြန်ခဲ့ပါတယ်ငါဟာတာမန်လူမဟုတ်ဘူးလောကကိုကယ်တင်မဲ့အရိမရိယဖះလောင်ဖြစ်တယ်ဆိုတဲ့ကြေညာချက်ပါသူကိုယ်တိုင်ဖះအဖြစ်အတိမတ်ပြုဖို့တန်ဃာတို့ကိုအတင်းအဓမ္မဖိအားပေးခဲ့ပါတယ်ဒါကိုတကယ်ပညာရှိတန်ဃာတော်တွေကလက်မခံခဲ့ပါဘူးသမိုင်းမှာထင်ရှားတဲ့ဆရာတော်ကြီးများနဲ့ဝါရင်တန်ဃာတွေကဒါဟာဗုဒ္ဓဘာသာရဲ့တရားတော်တွေနဲ့ဆန့်ကျင်နေတယ်လို့ရဲရဲဝံ့ဝံ့ထောက်ပြဝေဖန်ခဲ့ကြပါတယ်ဒီလိုဝေဖန်တာကိုကြားရတဲ့အခါဘိုးတော်ဖះရဲ့ဒေါသကပေါက်ကွဲပါတော့တယ်သူ့ကိုဖះလို့မကိုးကွယ်တဲ့သူ့လိုကိုမလိုက်တဲ့တန်ဃာတော်တွေကိုအတင်းအဓမ္မလူဝလဲခိုင်းပြီးထောင်ချခဲ့ပါတယ်ဘာသာရေးကောင်းဆောင်တွေကိုပါသူ့အာဏာအောက်ဒူးထောက်ခိုင်းခဲ့တာပါဒါအပြင်ဘိုးတော်ဖះဟာဗုဒ္ဓဘာသာနိုင်ငံတော်ကြီးတည်ထောင်ဖို့အတွက်အလွန်ပြင်းထန်လာတဲ့ကျင့်ဝတ်ဆိုင်ရာဥပဒေများကိုချမှတ်ခဲ့ပါတယ်မင်းနှစ်ပြည်တော်တွင်တည်ရတောက်စားခြင်းဘိန်းရှုခြင်းအမဲသားနဲ့ကျွဲသားစားခြင်းတို့ကိုလုံးဝတားမြစ်ခဲ့ပြီးဟောက်ဖြတ်ပါကတေတံထိပြစ်ပေးအရေးယူခဲ့ပါတယ်တာမန်အဖြစ်ဗုဒ္ဓဘာသာရဲ့၅ပါးသီလကျင့်ဝတ်တွေကိုနိုင်ငံတော်ဥပဒေဖြစ်ပြောင်းလဲပြီးလူအသက်ကိုတပ်ဖြတ်တဲ့အထိအပြစ်ပေးတာဟာအလွန်မင်းတင်းကျပ်တဲ့လုပ်ရဖြစ်ပါတယ်ဒါအပြင်ဘာသာရေးစာပေများမီးလောင်ပျက်စီးမှုရဲနာပုံကျန်းစာများဆုံးရှုံးမှုအတွက်တာဝန်ရှိတဲ့ဝန်ကြီးများနဲ့တန်ခါအချို့ကိုရဲရဲဆက်ဆက်ကွပ်မျက်ခဲ့ခြင်းကလည်း
သူ့ရဲ့စိတ်ခံစားချက်မတည်ငြိမ်မှုနဲ့ရက်စက်မှုကိုပေါ်လွင်စေတယ်လို့ဖြစ်ပြိုင်မှတ်တမ်းများကဆိုကြပါတယ်ဘိုးတော်ဖျားဟာသူ့ရဲ့တန်တရားစိတ်ကြောင့်တိုင်းပြည်တွင်စာပေစီစစ်ရေးကိုပြင်းပြင်းထန်ထန်လုပ်ခဲ့ပါတယ်သူ့အမိန့်တော်မပါဘဲလျှို့ဝှက်စာပေတွေရေးသားတာဘေးရင်တပေါင်းနမိတ်တွေတက်ချက်တာတွေကိုလုံးဝပိတ်ပင်ခဲ့ပါတယ်သူ့အုပ်ချုပ်ရေးကိုကလောင်နဲ့ဝေဖန်မဲ့ပညာရှိမှန်သမျှကိုမျက်စိတောက်ထောက်ကြည့်ခဲ့ပါတယ်တောင်းရမှုနဲ့အုပ်ချုပ်ခဲ့တာကြောင့်ဘိုးတော်ဖျားလက်ထက်မှာတိုင်းပြည်ရဲ့လွတ်လပ်စွာတွေးခေါ်ခွင့်နဲ့ဟာအမောင်ချခြင်းခံခဲ့ရပါတယ်ခင်ဗျာဘိုးတော်ဖျားဟာနှစ်ပေါင်း38နှစ်ကြာအောင်အာဏာကိုလက်ဆုပ်လက်ကင်ပြုတ်ခဲ့ပြီးနောက်1819ခုနှစ်မှာနတ်ရွာဆန်ခဲ့ပါတယ်သူဟာကုန်းပေါင်မင်းဆက်မှာတက်တန်းအရှိဆုံးနန်းဆန်ခဲ့တဲ့ဘုရင်တစ်ပါးပါဒါပေမဲ့သူခြံထားရခဲ့တဲ့တမိုင်းအမွေအနှစ်ကတော့တိုင်းပြည်အတွက်သွေးနဲ့မျက်ရည်တွေပဲဖြစ်ပါတယ်သူ့ရဲ့စစ်ဝါဒယူသွတ်တဲ့စီမံကိန်းကြီးတွေနဲ့သွေးအေးတဲ့တန်တရားစိတ်တွေဟာကုန်းပေါင်အင်ပါယာကြီးကိုအပြင်ပန်းမှာအင်အားကြီးတယ်လို့နဲ့အတွင်းပိုင်းကနေဆွေးမြေ့ပျက်စီးအောင်လုပ်ခဲ့ပါတယ်အထူးသဖြင့်ရခိုင်ပြည်ကိုရရဆက်ဆက်ကျူးကျော်ခဲ့မှုနဲ့အာတန်မဏိပူရဘက်ကနေဆက်ပြဿနာတွေဟာနောက်ပိုင်းမှာဗြိတိရှ်အင်ပါယာကြီးနဲ့ထိတ်တိုက်တိုးဖို့လမ်းခင်းပေးခဲ့တာပါပြည်သူတွေဟာလည်းစစ်ဘေးဒဏ်နဲ့အလုတ်ကျန်းတန်တွေကြောင့်စိတ်နာကြည့်ပြီးတိုင်းပြည်ပေါ်တစ္ဆာမဲ့ကုန်ကြပါတယ်။သမိုင်းကပေးတဲ့သင်ခန်းစာကတော့ရှင်းပါတယ်။ကြောက်ရွံ့မှုနဲ့တိဆောက်ထားတဲ့အာဏာဟာရေရှည်မတည်မြဲပါဘူး။ဘလောက်ပဲဖုံးတကိုးကြီးတဲ့အေကရကြီးဖြစ်ပါစေပြည်သူအသက်တွေကိုစတေးပညာရှိတွေကိုဖိနှိပ်ပြီးကိုကြိုးရှာခဲ့ရင်အချိန်တန်တဲ့အခါသမိုင်းရဲ့တရားစီရင်မှုကိုခံရမြဲဖြစ်ပါတယ်။ဘိုးတော်ဖျားရဲ့ကြာဆုံးခြင်းသင်ခန်းစာကတော့အာဏာယူသွမှုရဲ့ဏီကုန်းဟာတိုင်းပြည်ပျက်စီးခြင်းပဲဆိုတာသက်သေပြနေစေဖြစ်ပါတယ်ခင်ဗျာ။မိဘပြည်သူများခင်ဗျာယနေ့ကျွန်တော်တို့တင်ဆက်ပေးခဲ့တဲ့ဘိုးတော်ဖျားရဲ့သမိုင်းဝင်ရက်ဆက်ကြမ်းကြုတ်မှုများဆိုတဲ့ဗီဒီယိုပေါ်မှာမိတ်ဆွေတို့အနေနဲ့ဘလို့အတွေးအမြင်များရရှိပါသလဲခင်ဗျာသမိုင်းအချက်လက်တွေနဲ့ပတ်သက်ပြီးဆွေးနွေးကြတာရှိရင်အောက်က comment မှာလွတ်လပ်စွာရေးသားသွားနိုင်ပါတယ်ခင်ဗျာကျွန်တော်တို့ရဲ့ Project History Channel ကိုလည်း like and subscribe လုပ်ထားခြင်းအပြင်အားပေးနိုင်ပါတယ်ခင်ဗျာနောက်ပတ်တွေမှာလည်းအခုလိုစိတ်ဝင်စားစရာမြန်မာသမိုင်းဝင်ဘုဒ္ဓတစ်တွေနဲ့အတူပြန်လည်ဆုံတွေ့ကြပါမယ်အားလုံးပဲကိုယ်စိတ်နှပါကျမ်းမာချမ်းသာကြပါစေခင်ဗျာ